成功生活也很厉害。Amen.
ဒီနေ့ဦးဇင်းဘာမြောင်းအောင်
ဒီလိုနေဒီလိုလို့ဆိုပြီးတော့ဒီလိုဆုံးသွားတယ်။နောက်ကိလေသာမိမိဒီနေမမြင်မမြင်နိုင်ရ။ဒီပြည့်ရဲ့
ترجمة
through we are not, and we are not going to be able to do it. Through CSE,
စရာသူတို့ဒီ20 26ကျင်းရွယ်တယ်ဒီရွယ်ဆိုတာအမတန်အလောက်ပါကျင်းရွယ်တယ်ဒါအလောက်ပါကျင်းရွယ်မှာဒီလူတင်ဆောင်စဉ်ဒီဘတ်တကူတင်ခင်းကြီးဝတ်ထားတယ်ဘတ်တကူတင်ခင်းစရာဟိုကဝတ်တည်တည်ရဝတ်တည်ချုပ်ဆက်ပြီးဝတ်ထားတယ်ဒါလည်းဝတ်ထားတယ်သူတို့ဒီကရိုင်းလေးဆိုလို့ရှိရင်ထိုင်းနေတဲ့ကရိုင်းလေးဆိုလို့ရှိရင်ဒါလေးပဲတော့လေတူအထိတ်ထိုင်တယ်ကျေရည်လေဒါဘာလို့မလုပ်တည်မရှိွားတော့ရှိုးနေလို့ဒါပဲလို့ကိုယ်ဘုရားတော်ရဲ့တယ်ကလားကြရဲ့အိန္ဒိယကြရဲ့ပုံလေးလမ်းလမ်းမိုင်းတော့ဆိုင်ပါဆိုင်ရဘူးလို့ရှိရှိတဲ့ဆိုင်ကြတော့ကြာတယ်ဒီကြထိုင်ပြီးတော့လည်းဆိုင်ကြတော့ကြာတယ်အဲ့လမ်းမှာမတည့်ရတော့တဲ့ဆိုင်ကြီးမှာဘုရားလည်းနာမည်ရောက်ချင်တယ်ဆိုတော့ဒီကြိုက်ကိုလည်းကန်ပြီးတော့တော့အများကြီးတော့ဒီဘောမကုန်ခဲ့ဘူး။မကုန်သေးတော့တိုင်းနဲ့ဒီဆိုင်ရဲ့ကြိုက်ကောင်းတယ်လို့ပြောလိုက်တယ်။အဲ့ကြိုက်ရဲ့အဲ့ကော်ပီရဲ့ဒီကလုံးကဟိုအတင်းကမလောင်းချတာဖြစ်တယ်။ရွှေဘုံကစစ်ကစစ်နဲ့ဖြစ်တယ်။အဲ့ဒီမှာလေးတွေတွေ့ရတယ်။သူတို့တော့တကယ်ဂျာလေးနဲ့ပြေးတည်ဝင်တယ်ငါလည်းဒါနဲ့ပြေးတယ်လို့ဆို။အဲ့ဒါပြေးတည်တယ်ကစစ်ကစစ်ကော်ပီနဲ့ပြေးတယ်။ဆက်ပြီးတော့အဲ့ဒီဒီကိုလေးတွေ့ရတယ်အဲ့ဒီဒီကိုလေးတွေ့ရတယ်ဥပါဒနာတို့ရဲ့ဆုံးဆုံးမှလည်းဆုံးမှခြင်းတွေကလာပြီးတော့တရားတွေကလာပြီးတော့ညံနေခြင်းတော့ရတယ်တဲ့ဆိုတော့ဒီလိုပြောလိုက်တာသူတင်ဆောင်လာလို့ဆိုမိကလေးမိကလေးကိုလည်းပြောခဲ့တာတော့တောင်ပလီဒီလို့ပြောတယ်တောင်ပလီဆိုတာတော့တောင်ပလီပေါ့ကိုယ်ရောက်ကိုကိုယ်မိတ်လေးပေါ့ကိုယ်ယောက်ျားလေးပေါ့တို့တို့တို့လိုခေါ်ရတာလားဆက်ဆက်အတို့ရောပြောဒီထဲမှာပါတာကရဟန်းတော်ကျမ်းတော်ဘာလို့လဲဆိုရင်သူ့ရဲ့တရားမြင်လာပြီးတော့အများကြီးအကျိုးရှိတယ်အများကြီးတရားချင်းဖြစ်တယ်တို့ဘောင်းမရည်ဒါရတာဒါပေမဲ့သူကိုနိုင်ကကြတော့အပိစာသာအလုံးနေတဲ့ဂုံကြီးကိုရှိစေဖို့သူတရားနေဟောတယ်နိုင်ရတာအပိစ္ဆာကုန်ကြီးကုန်နေဝါဇုကန်ဒီဝါဇုကန်ဒီကလာရောက်နေဆိုလို့ရှိရင်ဝါဇုဝဖန်နေတယ်သူကလည်းဒီကြောင့်မှဝါဆိုလေဒီကြောင့်မှဝါဆိုလေဝါဇုကန်ဒီဒီကြောင့်မှဝါဇုကန်ဒီနေပါလေရတယ်လက်လာပါရတယ်ဆက်ဒီကြောင့်မှတော့သင်္ကန်းလေးတစ်စက်ထားခဲ့တယ်နော်နောက်ဒီကြောင့်သွားတယ်နောက်ဒီကြောင့်သွားပြီးတော့ဒီကြောင့်မှဝါဆိုသင်္ကန်းလေးပါလေပြန်ဆက်လာမရလေဟိုတော့လေလောက်တော့ရတယ်အဲ့မှာသူကသူ့ရဲ့တောင်းဝေးလေးထားခဲ့တယ်နောက်တစ်ကြောင်းသွားတယ်ဒီကြောင်းမှာဒီကလေးပါလေးတွေဝါဆိုဒီကလေးဆိုလို့ရှိရင်လူလာတတ်တာဘာလို့ရတယ်ဒီကလေးတွေလောက်ရတတ်တယ်အမှန်တော့ရေးပူးလေးထားတယ်အဲ့တော့သူ့ရဲ့မြေခရီးတွေပေါ်လေအသုံးဆောင်ခြင်းထားခဲ့တယ်ဝါဆိုလည်းကလာချက်လာရှိဒီမလေးကပြီးသွားတော့တန်ခါလေးဒီမလေးကပြီးတော့ဒီကတစ်ပါးတစ်စောင်းတစ်စောင်းပြီးတော့ဘူးကြောင်းမှာဒီကငွေနဲ့သူရတယ်သူတတိယကလာလို့လေဒီကြောင်းမှာသူကသူ့ရဲ့ပေးခရတုံးဆောင်ထားခဲ့တာဖြစ်တဲ့အတွက်ဒီကြောင့်မှဝါဆိုအတွက်တင်ငန်းဒီပါလေဘာတင်ငန်းပြည့်တဲ့အခါမှာသူ့အတွက်လည်းတင်ငန်းရတဲ့လေသူလည်းတင်ငန်းရရမယ်ဆိုတာသူကဟိုကြောင့်ကဖလတ်ထားဟိုကြောင့်ကကြီးထားဟိုကြောင့်ကတောင်းပန်ထားဆိုတော့ဟိုကြောင့်ကတင်ငန်းမဆုံးရဟိုကြောင့်ကတင်ငန်းသုံးဆုံးရဟိုကြောင့်ကတင်ငန်းရေးဆောင်ရတယ်ဓမ္မဂရိကတရားမောအလေကောင်းတော့ဝိုင်းပြီးတော့ပူဇော်ကြတဲ့ဒီစီဝေကြီးတင်ငန်းဒီဒီစီဥစ္စာတွေအများကြီးပဲအဲ့ဒါလေးကိုသူကလဲနေတယ်တင်းပြီးတော့တည်သွားတယ်တကယ်ဆို။စီးဥစ္စာလေးကိုလဲရင်လည်းပြီးအောင်တည်သွားတယ်ဆာလက်မတိကြီးချတယ်။ဥပါဒနာမကြီးတာကလည်းမင်းလား။အဲ့ဒါကြောင့်လည်းတခုရောက်တော့ရန်ကင်တစ်ပါးကအစိုးဖြစ်တဲ့ထဲအစိုးဖြစ်တဲ့ထဲရဲ့ကပလာတစ်ထဲရဲ့သင်္ကန်းလုံးပုံတွေညင်းညာတပါးအစိုးဖြစ်တဲ့ထဲကိုယူတပါးကပလာပိုင်းတဲ့ကူပိုင်းတဲ့ရှင်ရင်းနေတာအဲ့လိုရင်းနေလို့ဥပါဒနာမထည့်စီကြွားဥပါဒနာမထည့်စီကြွားပြီးတော့ဆင်းရဲတယ်တပည့်တော်တို့ဒီမဆုံးတဲ့ရေတင်ငန်းလို့ပုံတဲ့ဘုမဆုံးတဲ့ရေ
¡Gracias!
ော့မြေကြီးစီမံပေးပါဒီလိုပြောတော့အေးမြေကြီးစီမံပေးဆိုတဲ့ငါစီမံဆုံးဖြတ်ပေးမယ်ငါစီမံဆုံးဖြတ်ပေးတာမင်းတို့နားခံမလားနားခံမှာပဲကဲဒါဆိုလို့ရှိရင်ဘာမှလည်းမဟုတ်ဘူးချင်းဆိုတော့ကကြီးယူချင်တော့ယူပေးတယ်ကကြီးယူပြီးတော့ကဲခေါင်းပိုင်းလေးချက်တော့ခေါင်းပိုင်းချက်ခေါင်းပိုင်းမင်းရယူနာတော့ဖေမင်းကိုချက်ပြီးတော့ဖေမင်းမင်းရယူအလေကောင်ကြတော့လေကောင်ကတော့ယူယူတယ်ဒါဆိုလို့ရှိရင်လေကောင်ယူလဲတော့ဘူးဖြစ်တယ်ဆိုတော့ပြလိုက်ပြီဒီဘွားဥပဒနာတရားကိုကပလာသင်္ကန်းကောင်းကောင်းကြီးကျတယ်သူယူပြီးတော့ပစုတ်ခိုင်ကြတဲ့အဲ့တော့ဘာမှမကြည့်နာတယ်တော့ယူချက်တာကသူ့ရတဲ့အိမ်မှာခိုင်းတယ်မှာသူ့တက်တက်တက်ချောသူ့ဒီမှာဒီကကခိုင်းတယ်သူ့ဘာလို့ဒီလိုလဲအဲ့ဒါသူအဲ့လိုပဲပြောတယ်ဦးရောအိမ်ပေါ်မှာငါအဆုံးပြေမလို့ငါကနားပြန်မယ်ဒါဆိုမင်းရဲ့ပြန်မယူမင်းရဲ့ကောင်းမယူဆိုဒီလိုပြည့်တယ်။ငါဆုံးဖြတ်တဲ့စကားမှာမင်းတို့တည်ချားတဲ့တည်ချားတာဆိုတော့ဟုတ်ပါနေပါ့မယ်ဆိုတော့အဲ့လိုဆုံးဖြတ်တယ်မကျေနပ်ဘူး။ဒီကောင်လေးမင်းတို့ကိုကြောက်ရင်တော့ငါဆုံးဖြတ်တဲ့စကားနားမယ်ဆိုတော့နားကမဆုံးဘူးဘာလို့ပြောပြောပြောရလဲဆိုတော့ကောင်းပြီဘာမှမပြောချင်ဘူး။ဆက်လက်မလုပ်ဘူး။Yeah.
ဒါဝိယူပြီးတော့ဒုတိယလည်းကျတော့ဘာကြည့်မယ်ဆိုရင်အပိစာစာကုန်တယ်အလိုနည်းတဲ့ကောင်ကဘုမာတဲ့တဲ့နဲ့ရှင်တယ်လို့ရှိခဲ့ရတယ်
Soma Tendo Soma
ဒီကတော့စိတ်ဓာတ်ရည်တွေကလူရည်တွေရောအစိတ်ဓာတ်ရည်တွေကကျွန်တော်လူလို့ရည်ကရင်ရှိတဲ့ရည်တွေကရှိတယ်စိတ်ဓာတ်ရည်တွေကလည်းကောင်းတယ်လူရည်ကရင်ရှိတဲ့ရည်တွေကပါစိတ်ဓာတ်ရည်တွေကလည်းကျန်တယ်ဆိုတော့ကျူစာ
Alam juga jadi pilih dengan pilih pilihan aku, kemudian pilih itu sih. Kini aku sedang belajar mengerti yang dia bilang. Tiada tiup tiupan dalam dia bilang dia dia sih kata tidak terlalu mampu dengan masih kuda tinggi. Kami dah bersama kali ini. Tanda tanda dengan zaman ini. Amen. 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 Am